ဒီတဲ့ချက်တော့တောင်ကိုရီးယားမင်းသားကျော်စောင်းကျွန်ကြီးနဲ့မင်းသမီးကျော်စောင်းဟီကိုရုကွာရှင်းပြဆက်ကြတော့မယ်တင်ဟာအခုလက်တလုံးမှာအတော်လေးကိုရေးပန်းစားနေပါတယ်သူတို့နှစ်ဦးဟာဒီဆန်နန့်ဆော့ဖ်ဒဆန်ဒိုဒီအက်စ်ဒရမာဇလန်တွင်မှာအတူပါဝင်သရုပ်ဆောင်ခဲ့ကြပြီးချစ်သူဘဝကိုရောက်ရှိခဲ့ကြတာဖြစ်ပါတယ် ၂၀၁၉ခုနှစ်အောက်တိုဘာမှာသူတို့နှစ်ဦးတရားဝင်ထိမြလက်ထပ်ခဲ့ကြပြီးတော့ပြည်သက်တွေအားကြားချက်ခင်ရတဲ့နုပညာရှင်မောင်နှံဆောင်တွေလေးဖြစ်လာခဲ့ပါတယ်။သူတို့နှစ်ဦးဟာတနည်းနဲ့ရှစ်လအကြာပေါင်းသင်းခဲ့ကြပြီးနောက်မှာအခုလိုကွာရှင်းပြဆဲဖို့ဖြစ်လာခဲ့တာပါ။၂၀၁၉ခုနှစ်ဇွန်လ၂၉ရက်နေ့မှာတော့ဆောင်ဝီကိုကစောင်းကျွန်ကီကိုတရားဝင်ကွာရှင်းခွင့်တောင်းခံခဲ့တဲ့အကြောင
ဲ့ကိစ္စနဲ့ပတ်သက်လို့စောင့်ရှင်ကြီးကတရားဝင်ဖော်ပြချက်တစ်ခုကိုလည်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီဖော်ပြချက်မှာစောင့်ရှင်ကြီးကပထမဆုံးအနေနဲ့ကျွန်တော်ကိုချစ်ခင်ကြီးယူဆိုင်ကြတဲ့အပေးအသက်တွေကိုဒီလိုစိတ်မကောင်းစရာသတင်းမျိုးပြောရတဲ့အတွက်တောင်းပန်ချင်ပါတယ်။စောင့်ရီကိုကကွာရှင်းခွင့်တောင်းတဲ့ကိစ္စအတွက်တရားဝင်ဖြစ်ဖို့လုပ်ငန်းစဉ်တွေကိုကျွန်တော်ဆက်လုပ်နေပါပြီ။ဒီကိစ္စမှာတယောက်ကိုတယောက်အပြစ်တင်ဝေဖန်နေတာတဲ့အေးအေးဆေးဆေးအခင်မင်မပြတ်ပြီးဆုံးသွားဖို့မျှော်လင့်ပါတယ်။ကျွန်တော်ရဲ့ကိုရီးကိုရာကိုအသေးစိတ်ချပြဖို့ကတော့အတော်လေးခက်ခဲတာအကြောင်းပေးတဲ့တဲ့အနေနဲ့ဒီကိစ္စကိုနားလည်ပေးကြဖို့တောင်းဆိုပါရစေ။ကျွန်တော်အနေနဲ့အခုလက်ရှိတန်ရာတွေကိုပြန်လည်ကူစားပြီးပေးတဲ့တွေကိုအကောင်းဆုံးတွေပေးနိုင်တဲ့မင်းသားတစ်လက်ဖြစ်အောင်တက်ဆန်းသမျှကြိုးစားသွားပါမယ်။ကျေးဇူးတင်ပါတယ်လို့ပြောကြားထားတာဖြစ်ပါတယ်။အများကချစ်ခင်အားကြားကြတဲ့သူတို့ဆောင်တွေလေးအခုလိုကွာရှင်းတဲ့သတင်းကြောင့်ပေးတဲ့တွေအနေနဲ့အတော်လေးစိတ်မကောင်းဖြစ်နေကြပါတယ်။